နမမင်္ဂလာပါဆရာခုတင်ပြပေးမယ့်ဟာကတော့သဒ္ဓမရန်တင်ယိုဟောင်းရဲ့ရေတပြဆက်အကြောင်းကိုတင်ပြပေးသွားမယ်အဲ့တော့ဆက်ကြည့်အောင်ရေတပြဆက်ဆိုတာဘယ်သူရေးရလဲဘယ်သူရေးခဲ့တာလဲเนาะဘယ်ဇတ်တော်ကနေကောင်းထုတ်ထားလဲဆိုတာကိုသိထားဖို့လိုတယ်เนาะရေတပြဆက်ကိုစာရေးဆရာဥပုံညာရေးခဲ့တယ်ကုန်းမောင်ခင်မှာစာရေးဆရာဥပုံညာရေးခဲ့တယ်ရေတပြဆက်ခေါ်ဂင်္ဂမာလာဇတ်တော်ကနေကောင်းထုတ်ထားတယ်เนาะရည်သည်ပြဆက်ဒါမှမဟုတ်ဂင်္ဂမာလာဆက်တော်ကနေကောင်းထုတ်ထားတယ်။နော်ရည်သည်ပြဆက်မှာအခန်း၅ခန်းရှိတယ်။ဟမခန်းကရည်သည်ယောက်ျားတွေ့ရည်သည်ယောက်ျားစကားထွက်ဆိုကံအခန်း၂ကကြတော့ရည်သည်မိမစကားထွက်ဆိုကံအခန်း၃ကကြတော့ဥရိယကုံမမင်းသားကိုနန်းတင်တဲ့အခန်းနော်၄ခန်းမြောက်ကကြတော့ရည်သည်ယောက်ျားနဲ့ရည်သည်မိမတွေ့ဆုံကံအခန်း၅ကကြတော့အခန်း၅ကကြတော့ရည်သည်ယောက်ျားနဲ့ဒီတဲ့ယောက်ျားနဲ့ဥရိယမင်းကြီးတွေ့ဆုံကံအခန်း၅မှာတင်ကိုကောင်းစဉ်တွေအများကြီးရှိသေးတယ်နော်အဲ့တော့ဆက်ပြီးကြည့်ရအောင်အခန်း၁ကရေတဲ့ယောက်ျားစကားထွက်ဆိုကံအော်လူပုံခန်းကလူပြည်ရွာမှာနော်လူပုံခန်းကလူပြည်ရွာကြီးမှာနော်ဝမ်းစာခက်ခဲမွေးထမင်းချင်မောင်ဟင်းနဲ့နော်ဝမ်းစာခက်ခဲတဲ့မွေးထမင်းချင်မောင်ဟင်းနဲ့မွေးထမင်းနဲ့เนาะချင်မောင်ဟင်းဆိုစီမပါငပိမပါလေချင်မောင်ဟင်းကိုသာစားရစံတန်းကနယ်လုံးလို့ဆိုစစ်စစ်ရဲစားသားပါရဲ့အသက်ရှိစဉ်မတေခင်ကိုကောင်းလင်ကြီးဆန်နီတာလန်နဲ့မတန်သေးနှုတ်ရေလုံးပြုံများကိုတလုတ်ကဲဘောဘာစားလိုက်ရရင်ဖြစ်အာကားပစက်လူဖြစ်ချိုးနဲ့လီငဲတဲ့เนาะအသက်ရှိစဉ်မတေခင်ကိုဆိုတာဝိုင်းရတအားခက်ခဲလုံးနေတဖြည်းတဲ့เนาะမတေခင်ကလေးကိုนี่เยนี่ก้าวลิ้นจีซันทมิ้นเนี่ยละตันงากะเลยีลงปยုတ်นี่โหเนาะละตันงากะเลยีลงปยုတ်ฮิ้นโกตะลุกเกวะวะซาละยะหิงโหเนาะลูผิดจูแนปี้หูตัวโซเก้ตัวผิดเด้เด้เนาะมะเยมะนายีโกยาวโลวันวันจ้องปัญญากะเบ้เนาะวันจ้องปัญญากะเบ้เด้ซาฮาทีนี่ตะลาลงติมา3 นัด ลောက်เกตาตุยยะติเด้နော်မေယမနာရေကိုရောင်းရေကိုနိုင်နိုင်ရောင်းတာတော့မှနော်ရေကိုနိုင်နိုင်ရောင်းတာတော့မှစာသည်နေအဲ့လိုထမင်းမျိုးဟင်းမျိုးနဲ့နော်စာသည်နေကတလားလုံးတွေမှာ3 နှစ်လောက်ပဲတွေးရတယ်တဲ့ငွေနဲ့ချင်းနဲ့ဘာဟာနဲ့များကိုကွယ်လင်ငယ်ပိတ်ပိတ်ပြအမွဲတကားထွက်ခေါင်ဖွင့်မင်းနောက်မှာပြာတော်ကြီးပေါက်ကြော့ပြောင်မြောက်မွဲနိုင်နေငါကိုနော်တဲ့အဲ့ဒါကြောင့်ဘာကိုပြောထားလဲဆိုတော့ငွေနဲ့ချင်းနဲ့ဘာဟာနဲ့များကိုဆိုတော့သူကငွေကြီးမှလည်းအလွန်ဆင်းရဲသူတူဖြစ်တယ်တဲ့အဲ့တော့ကျွန်တော်ငွေရပေါက်လန်းကလည်းလုံးဝပြောက်ကွယ်လျက်ရှိတယ်တဲ့နော်ကွယ်လေငယ်ပိတ်ပိတ်ပြောက်ဟုဆိုရလောက်အောင်နော်မွဲတေနေရလူတယောက်ဖြစ်နေတယ်တဲ့ငွေကြီးပေါ့ငွေကြီးပြက်လက်နေရလူတယောက်ဖြစ်ပါတယ်တဲ့အဲ့တော့ကျွန်တော်ဖုံမင်းအမွဲတကားထုတ်ခေါင်ဖုံမင်းတော့မှာတဲ့နော်ဆင်းရဲသည့်ဘဝတော့မှဆင်းရဲသည့်ဘဝမှာတဲ့ဆင်းရဲသည့်ဘဝမှာတော့မှဖုံမင်းကပဲနောင်တော်ကြီးခေါ်လာရအောင်အစင်းချိုးတဲ့တရားဖြစ်တယ်တဲ့တယောက်ကြားဒါသူကိုသူပြောနေရနော်ပြောင်မြောက်အောင်မွေးနိုင်နေငါကိုနော်တဲ့ပြောင်မြောက်အောင်မွေးနိုင်နေငါကိုနော်နော်ပြာတော်ကြီးဟိုကပြာတော်ကြီးပောက်ကြော့ပြောင်မြောက်အောင်မွေးနိုင်နေငါကိုနော်ဆိုတော့ပြာတော်ကြီးပောက်တဲ့ကဲသူပြောင်မြောက်အောင်စင်းရဲသူတူဖြစ်ပါတယ်တဲ့အဲဆက်ကြည့်အောင်အဲသူတော်လည်းယောက်ကြားနော်ဟဲ့တို့တော်လေယောက်ျားကန်ရှည်သွားကန်ထားရဟဲ့ကန်ရှည်သွားကန်ထားရဟဲ့မနှုံနဲ့ပါဘူးတဲ့လေတဲ့ချက်ပဲဟဲ့တို့တော်လေယောက်ျားတော့မာဒီယောက်ျားတယောက်ဖြစ်သည်ပေါ့ကန်ရှည်သွားကန်ထားရဟဲ့ဆိုကန်ကောင်းတဲ့တနေ့ဆိုတာကျုံလာအောင်မှာပဲပေါ့နော်ကန်ကောင်းတဲ့တနေ့ဆိုတာကျုံလာအောင်မှာပဲအဲ့ဒါကြောင့်မလို့တို့ကဘလို့ပြောထားလေဆိုအလေတင်ချက်ပိုင်းချက်ကန်းခွလို့ပွဲကျောင်းလာနေတဲ့ပါအလေတင်ချက်ပိုင်းနော်အခွင့်အခါအပြောင်းလဲနေကြုံတဲ့အခါမှာနော်အခွင့်အခါအလေပြောင်းနေကြုံတဲ့အခါမှာပေါ့သူကချက်ကန်းပင်ဖြစ်တော်လဲတဲ့ပွဲကျောင်းနိုင်နေအထိခွနိုင်မဲတဲ့ကန်ဆန်လို့တကယ်ချက်ကောင်းကိုတွေ့မိရင်ရေတဲ့မောင်လူနေလာမယ်ဆိုအခုနောက်အရှိမပြောခဲ့သလိုပဲသူကချက်ကန်းပင်ဖြစ်နေတော်လဲနော်ချက်ကန်းပင်ဖြစ်နေတော်လဲနော်ကဲအလေပြောင်းကြောင့်နော်ချက်ကောင်းကိုနိုင်နိုင်ခွမိမယ်ဆိုရင်ပေါ့သူရေတဲ့ယောက်ျားပေါ့ကျွန်တော်ရေတဲ့ယောက်ျားနော်တ
လူတွေလာလို့ရွှေချသလိုပြောင်းလိုက်မယ်ရွှေချထားသလိုမျိုးပြောင်းပြောင်းရောင်းရှိလိုက်မယ်တဲ့အဆောင်တော်ရေဦးနဲ့စိုင်းတပုတ်အဆောင်လင်ကိုစံချိုးနဲ့လဲရမျိုးတဲ့သူဝင်တော့မယ်ဆိုတာသူ့ရဲ့အဆောင်တော်နော်သူ့ရဲ့အဆောင်တော်ရေဦးနဲ့စိုင်းတပုတ်အဆောင်လင်ကိုယူပြီးတော့သူရောင်းလို့ရတဲ့ရေချိုးနဲ့ရေချိုးရောင်းလို့ရတဲ့ပတ်စံနဲ့စံကိုလဲဖို့အတွက်မျိုးရဲကိုဝင်တော့မယ်တဲ့မဝိုင်းရှင်သုံးတော်ကရေပုံးကျိုးဆက်တဲ့ဒါကရေတယောက်ကြားစကားထွက်ဆိုကံ